ထိုင်းဖက်ကိုခုလုံခွင့်တောင်းတယ်။ရေဘူးရအနေနဲ့မြဝတီမှာတော့စစ်ကောက်စီကင်းစင်နေပြီးတော့ဖြစ်သွားတယ်ဆိုရမယ်။နော် KNU ဖက်ကစစ်ကောက်စီလေကြောင်းရန်ကိုတတိထောင်ထုတ်ပြန်ထားတယ်။နော်ဒီမှာနော်တော်လိုက်တက်တဲ့ဖက်မှာ IUG တို့ပါလို့ရ Joint of Command တော့ကောင်းလားမကောင်းလားတော့မသိဘူးနော်။ပြည်သူ့ကိုယ်စားလှယ်လည်းဖြစ်2021 CRPA ရဲ့CRPA ကိုဒေါ်လာ9တန်းပေးခဲ့ပြီးတော့နော်2022အလယ်ပိုင်းမှာပြည်သူ့ကိုယ်ရေးပြန်လဲမေးခွန်းထုတ်ခံရတဲ့အတွက်ဖြစ်ဖြစ်သေးကိုတိုင်ဗဟိုကင်းရှိမှာဓာတ်ပုံရိုက်ထားတာတွေ့ရတာကြောင့်နော်တောင်ပိုင်းစစ်တပ်သားမှာ UNG ရဲ့ပါဝင်မှုအားရဖွဲ့တွေ့ရပါတယ်နော်ဆိုတော့အဲ့ဒီအခြေအနေကြောင့်နော် Joint of Communication J နော်အမတ်တစ်စစ်တပ်သားရဲ့မဟာမိတ်ပူးပေါင်းစစ်ဆေးရေး J2C ခိုင်မာတယ်လို့တော့ပြောရမယ်နော်နော်ဒါပေမဲ့တတိထားမှာကမြဝတီမှာနော်မြဝတီမြို့မှာစစ်ကောင်စီတပ်တွေကဒီကရင်လက်နက်ကင်တပ်တွေကိုကြကြပြက်ပြက်နေရာယူထားပဲအဲ့မှာနော်ရှစ်ဆက်မြို့သိမ်းပြီးတာနဲ့ SSRDDR ဆိုတဲ့ဖော်ဆောင်မှုကရင်လက်နက်ကင်အုပ်စုတွေနဲ့တော်လိုက်တပ်ဖွဲ့တွေကြမ်းမှာဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်တို့မြို့လေးပြီးတော့တောင်ဆောက်ကြည့်နေကြတာနော်ပြီးတော့အာလာသိစစ်ကောင်စီအတွက်ဒုတိယမြောက်အကြီးဆုံးဖြစ်တဲ့နေဇက်ကုတ်သွေးရေးမြို့မြဝတီကိုလက်လွတ်လိုက်ရတဲ့အတွက်ကြီးမားတဲ့အရေးနိုင်နော်ထပ်စစ်ကြုံရတာလို့ပြောလို့ရတယ်။အဲ့မှာ KIU အနေနဲ့မြို့ကိုတိတ်ပြီးတာနဲ့လောရမယ့်အစီအစဉ်တွေအများကြီးရှိတယ်။နော်သူသာတိတ်လိုက်ပြီဆိုရင်တော့မြို့ကိုတိတ်ပြီးတာနဲ့ပြန်လဲတိဆောက်ရေးနဲ့ဆက်လက်ထိ ंछ ုပ်ထားနိုင်ဖို့အတွက်အရေးကြီးတဲ့လုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲရေး SSR တပ်ပိုင်းဆိုင်ရာပြောင်းရွှေ့ခြင်းနဲ့ပြန်လဲပေါင်းစည်းခြင်းအတွက် DDR အဲ့ဒီကဏ္ဍတွေမဖြစ်မနေလောရတာဖြစ်ပါတယ်။မြို့တိတ်ပြီးတာနဲ့လေ။နော်ဟိုဘက်မှာရှမ်းမြောက်မှာအဲ့ဒါတွေလောက်တာပါ။ဆိုတော့အဲ့ဒီအခြေအနေမှာမျိုးပေါ်မှာတကယ်တကယ်ရှိနေတာက KNU လည်းမဟုတ်ဘူးเนาะဒီကျွန်တော် PDF တွေလည်းမဟုတ်ဘူးเนาะအဲ့တော့မျိုးပေါ်မှာတကယ်ရှိနေတာ BGS Search တူနဲ့ဒီเนาะ DKBA PC အဲ့ဒါတွေဖြစ်နေတယ်မျိုးတွေမသိပါဘူးเนาะသိတာမဟုတ်ပါဘူးဒီတော့အဲ့အခြေအနေကိုเนาะဘယ်လောက်ထိရှုပ်လဲဆိုရင်အဲ့ပေါ်မှာအဲ့လိုအခြေအနေဖြစ်သွားတော့အုပ်ချုပ်ရေးတန်တရားနဲ့ပြန်လည်အသက်သွင်းဖို့စီးပွားပြန်လည်လက်ပတ်ဖို့ဆိုတာတွေကအရေးကြီးလာပြီနော်စစ်ကောက်စီကတော့ကင်းစင်သွားပြီဒါပေမဲ့ကရင်လက်နက်ကအဖွဲ့တွေအများကြီးဖြစ်နေတယ် GA ရောရှိတယ် KNA လည်းရှိတယ်ညာဘက်ကကင်းလဲနေတယ်ဆိုတော့နော်ဒီနေရာမှာဆော့ချစ်သူကိုကျွန်တော်ပြန်ကြည့်ရမှာရိုက်ပြီးဝိုင်းလေတပ်ပုံတပ်ပြီးတင်းလိုက်ရိုက်ဝါလေနော်ဘိုဟိုကင်းရှိမှာဆော့ချစ်သူကိုတတိထားဖို့လိုပါပြီဘာကြောင့်လဲဆိုရင်တော်လိုင်းပူပေါက်တက်တွေဝိုင်းပတ်ပိတ်ဆို့ထားတဲ့ခါလာရ905တက်တွေကနေပြီးတော့ဒီနမိုင်ခွဲတော့ဝေးတဲ့မြဝတီကိုပြီးအမတ်နဲ့တရားဂိတ်ကိုပေါ့ဗျာနော်ဘယ်လိုရောက်သွားလဲဆိုတော့ဒီလူနေရာကျော်ကိုနော်အဲ့ဒါကိုကျွန်တော်တို့ခွဲချန်ဆိတ်ဖြတ်ပြီးမြင်တက်ဖို့လိုပါတယ်ကဲထုံးမဲ့လူမရှိပဲဘယ်လိုနည်းနဲ့မှရနော်ဟိုဆုတ်ခွာပြီးတော့စကန်းဆော့ခွာပြီးတော့သွားလို့မရပါဘူးနော်ဆိုတော့တကယ်တော့ခလာရ905ကတက်တွေကိုဆော့ချစ်သူကပဲလက်နက်တွေနဲ့တကွာကဲထုတ်သွားတာဖြစ်ပါတယ်ထိုင်းဖက်ကိုပို့ပေးဖို့နော်တောင်းဆိုညှိနှိုင်းရမှာထိုင်းနဲ့ချားဆောက်တက်ကလက်နက်တွေပါနေလို့အဝင်မခံတာဖြစ်ပါတယ်နော်ဆိုတော့ BGS ဆော့ချစ်သူကစစ်ကောက်စီကိုအဲ့လိုကယ်ထုတ်သွားတဲ့အပြင်မှာကိုထမင်းဟင်းပါဝယ်ကြွေးခဲ့တယ်ပြီးရင်လှုပ်ချုပ်ရေးပါယူပေးနေရတဲ့အခြေအနေထိနော်အရေးပါနေတာတွေ့ရပြန်တယ်ပြီးတော့ခလာရ905ကစစ်ကောက်စီတပ်သား200ကျော်ကိုကြွေးမဲ့ထမင်းဟင်းကိုဆော့ချစ်သူကမဲဆောက်လေခွင်းပေးကစားသောက်ဆိုင်မှာတော့ဝယ်ပြီးတော့ကြွေးခဲ့တာဖြစ်ပါတယ်เนาะအဲ့တော့ဒီကျွန်တော်သိပါတယ်ဒီတော့မနေ့ကညနေပိုင်းထိเนาะထိုင်းနိုင်ငံထဲကိုဝင်လို့မရသေးတဲ့အတွက်မြဝတီမြို့ပေါ်မှာ BGF DKBA PC တို့လှုပ်ချုပ်ရေးယူလက်ပတ်စစ်ဆေးနေတာကျွန်တော်အားလုံးတွေ့နိုင်ပါတယ်เนาะအဲ့ဒီနေ့မှာဒီကနေ့မှာတော့အဲ့စခန်းဆော့လာတဲ့စစ်ကောက်စီတက်เนาะတချို့အမတ်နစ်ဂိတ်အနီးမှာထိုင်းဘက်ကိုကြောပေးပြီးတော့ကတုတ်ချင်းပိုင်းပြင်တာတွေတူးတာတွေတွေ့ရပါတယ်နော်ခံစစ်ပြင်းနေရတာနဲ့ကိုအဲ့ဒီကနေ့တက်လာတဲ့ဓာတ်ပုံတွေမှာကြည့်ရင်ကောင်းကောင်းတွေ့နိုင်ပါတယ်ထိုင်းဖက်လည်းလှုပ်ချိုးရေးအပြည့်ယူထားတဲ့အာနိုင်ငံဆိုင်ဝင်ကြီးတွေပါရောက်နေတယ်နော်ဒါကကျွန်တော်တို့တွေသိထားမယ့်ချက်နောက်ပြီးတော့ဒီနေရာမှာနော်အရေးကြီးတဲ့ကဏ္ဍလေးရှိတယ်နော်တော်လာရေးတက်ဖွဲ့တွေအနေနဲ့ကျွန်တော်တို့ဟုတ်တယ်ဟန်ပြပါနော်ပြပါမယ်ဒီစစ်ရေးနီးပြူဟာတွေကိုပြန်လည်ဆန်းစစ်ဖို့လိုပါတယ်ရန်သူစစ်တပ်အလံဖြူထောင်တာတွေစင်းနေညနိုင်တာတွေကိုเนาะဘာကြောက်လဲဆိုတော့တေချာလေးပြန်လဲတုံးတက်တင့်ပါလေကျွန်တော်ပြောပြပါမယ်เนาะ
စစ်ပွဲမှာအနိုင်ရဖို့အတွက်ရန်သူဘာလုပ်နေလဲဆိုတော့လေအတွင်းကြကြတင့်ရှိထားဖို့လိုတယ်။နောက်ရန်သူပြည်သူလို့ကိုတက်ဖွဲ့ရဲ့အာသာချက်အာဏာချက်ကိုလည်းကားဆောက်တွေကကောင်းစွာတီးဖို့လိုတယ်။နော်ဒါမှမဟုတ်တိုက်ပွဲကိုကြောင်းကျွမ်းကျွေးစွာတိုက်နိုင်မှာဖြစ်ပါလေ။စစ်တပ်ဘက်ကချုပ်ရင်းချက်ကိုရှာဖွေပြုပြင်တယ်လို့နော်ကိုအောင်မြင်ဖို့လမ်းညွှန်ပေးနိုင်တဲ့ခေါင်းဆောင်မှုကောင်းလည်းရှိဖို့လိုပါလေ။ KNU KNAPC ဆိုတာငြိမ်းချမ်းရေး SCA ထိုးထားတဲ့အဖွဲ့ကိုပြောတာပါ။နော်PC လိုပဲအတူခေါ်လိုက်တာပါเนาะဒီတော့ကျွန်တော်တို့ဒီ SC ထိုးထားတဲ့ဖွဲ့เนาะအဲ့လိုဒီတော့တော်လိုင်းပူပေါင်းတဲ့ဘက်ကစစ်ကောက်စီဖက်ကောင်းနေပြီးတော့လက်နက်ချအလံဖြူထောင်းမယ်ဆွေးနွေးမယ်ဆိုပြီးတော့ပြောတယ်မြောက်ဒီမျိုးစားတက်ကเนาะအဲ့မှာကျွန်တော်တို့ walkie talkie နဲ့ဆက်တွေနဲ့ချိန်ပြီးတော့ဆွေးနွေးကြတယ်ပေါ့ဗျာเนาะဆွေးနွေးခွဲတော့တွေ့ရတယ် KNA PDF ပူပေါင်းတဲ့ AB တော့ကိုရဲနေနေလက်ပိုင်းအချိန်ပေးပြီးပေါ့တိုက်တာဖြစ်ပါတယ်လက်နက်ကြီးနဲ့စပစ်တာကိုရင်နေလက်မှာเนาะဒီတော့စစ်ကောက်စီဖက်ကလည်းအဲ့အချိန်မှာပဲအဝိုင်းဆက်နှစ်လေးရင်လေးခါလိုက်နှစ်ခွန်ငါတဝိုက်ကိုဘုံကျဲတယ်เนาะအဲ့မှာမှာတိုက်ပွဲပြန်ဖြစ်တော့အရှိအနေရက်ဆွေးနှိပ်ပဲဆိုပြီးတော့မလုပ်နေလဲเนาะအဲ့မှာတစ်ချက်ကြည့်အောင်အထူးသဖြင့်ကျွန်တော်တို့ဒုတက်ချုပ်စိုးဝင်းမောင်မြတ်ရောက်တယ်เนาะပြီးရင်ရတခါစစ်ဌာနချုပ်ကနေပြန်လက်ခုခံတိုက်ခိုက်ဖို့ဒါရိုက်အမိတ်ပေးကုတ်ခဲ့တယ်စစ်စင်ရေးကိုအဓိကကုတ်ခဲ့တာပေါ့ဗျာအဲ့မှာကာဆတ်ထလေးမူဖြစ်တဲ့ဒီဒုတိယပုချုပ်ကြီးညွန်ဝဲဆွေနောက်ရတခတိုင်းမူကျော်လင်းမောင်เนาะမြောက်ဝတီမကြစေဖို့အတွက်ခလာရနစ်ခွန်ကတက်ကိုမဖြစ်ဖြစ်တဲ့နည်းနဲ့ခုခံတိုက်ခိုက်ထားဖို့เนาะအမိတ်ထုတ်ခဲ့တယ်တွေးရတယ်ဆိုတော့ AB 6ရက်9ရက်မှာရှာထူဝနီးပညာ Alpha Back ကရတခစစ်တပ်နာချုပ်ကိုကာမီကာဇီနဲ့ကျွေးလိုက်တယ်နေရက်ဆက်တိုက်တိုက်တာကြောင့်เนาะရတကစစ်တိုင်းထဲမှာရှိတဲ့ဒီစီဝေးဘွဲတွေဝေယောတုကဖြစ်သွားတယ်เนาะအဲ့လိုဖြစ်ခဲ့တာကြောင့်စစ်ကူအချိန်မီစီစဉ်နိုင်မှုနည်းနည်းလေးအာနယ်ခဲ့တာနည်းနည်းလေးကြမ်းကြောက်သွားတာကိုတွေ့ရတယ်เนาะအဲ့ဒါတစ်ချက်ဒီတော့အဲ့လိုစစ်ကောက်စီတိုက်ရဲ့เนาะတုတ်ဆိုင်သွားတဲ့စီစဉ်မှုတွေပုံမှာเนาะလွတ်လိုက်တဲ့စစ်ကူကသွားနေပါတယ်တထုံဂျပန်လက်ခွဲပေါ့ဗျာဖက်အန်ဖက်မှာလက်ဆုပ်ပြန်ဒီတန်ချက်ကဂါးတွေနစီပါတယ်ဖောက်ကအကြီး20လောက်ပါတယ်စစ်ကောက်စီတက်တယ်မြောက်ဒီဖက်ကိုတက်လာပါတယ်နော်မော်လမြိုင်ဇာတပြင်းအိန္ဒူလမ်းပိုင်းကနေလဲစစ်ကူတွေပို့ပေးတယ်နော်အဖြူကအခင်းချင်းပြောတော့ပါကျွန်တော်ဒီဘက်မှာအာရုံစိုက်နေတဲ့အချိန်မှာဒီဘက်မှာလုံနေတာလေနော်ဒီတော့စစ်ကောက်စီတက်တွေဟာစစ်ကူတက်တွေဟာမြောက်ဒီကိုဝင်နိုင်တဲ့လမ်းကြောင်း5ခုရှိတယ်အဓိကလမ်းကြောင်းကတော့ကွန်ကရစ်ဒေါနာတောင်ပေါ်လမ်းဟောင်းနော်ပြာအရှာလမ်းမကြီးအဲ့ဒါတွေကတော့ KNA နဲ့ပူပေါက်တက်တွေထိတ်ချုပ်ထားတယ်။နောက်ဖက်အန်နဘူးထုတ်ကိုကိုနော်ဒါကတော့စစ်ကောက်စီရဲ့လေဝဲချင်းရိုက်ထားတဲ့ခုနပြောတဲ့ KNU KNA ခွဲထွက် PC လို့ခေါ်တဲ့နော်ငြိမ်းချမ်းရေးအဖွဲ့တွေကစိုးမိုးထားတာဆိုတော့စစ်ကောက်စီစစ်ကူတက်တွေရှစ်တိုးလာဖို့အကောင်းဆုံးနဲ့အဖြစ်နိုင်ဆုံးလမ်းကြောင်းကလည်းလေဝဲချင်းရိုက်ထားတဲ့အခြေအနေမှာရှိတဲ့ PC လမ်းကြောင်းအနေနဲ့ဖြစ်ပါတယ်နော်အဲ့တိုင်းလည်းလာပါတယ်ဆိုတော့BGL လမ်းကြောင်းဖြစ်တဲ့ line ဘွဲ့ပိုင်ကြုံမြောက်ဝတီပေါ့ဗျာเนาะတထောင်18လမ်းနဲ့နောက်ကျက်တူရွေးတောင်လမ်းပိုင်းရောလမ်းချင်းနေကျန်းတယ်လာလို့မလွယ်ဘူးမဖြစ်နိုင်ဘူးဗျာစစ်ကောက်စီတပ်တွေလာလို့ရရင်တော့အတုံးပြို့ဖို့ခဲရင်ကြောက်မယ်ပေါ့ပြီးတော့ကျွန်တော်တို့ထင်တဲ့အတိုင်း AB 10ရက်နေ့မှာကျုပ်တို့ဖက်ကနေ PC နဲ့ငြိမ်းချမ်းယူထားတဲ့ကရင်လက်နက်ကအဖွဲဖက်ကနေပြီးတော့ဖောက်ထွက်လာစစ်ကူอ่ะเนาะအဲ့မှာ KIA ဖက်ဂိတ်ကိုရောက်တော့ထိတွေ့တိုက်ပွဲတွေဖြစ်တယ်เนาะအဲ့အချိန်မှာပဲဒီဖက်မှာအများကြီးမျိုးစားတက်ခလာရ905ပြန်ပြီးတော့ခုခံရတဲ့အတိုက်ပွဲဟာ AB တော့9ရက်10ရက်2ရက်ပဲကြာတယ် AB 17ရက်မှာပူပေါက်တက်တွေခလာရ905ကိုမနေ့ပိုင်းအစောကြီးမှာတိတ်လိုက်ပြီเนาะတက်ဖွဲ့ဝင်တွေပြီးရင်ခလာရ905တက်ဖွဲ့ဝင်တွေတက်မှတ်44တက်မှတ်မူပေါ့ဗျာလက်ချက်တက်ပေါ့လာပူပေါင်းတဲ့တက်ပေါ့เนาะသူတို့ပြန်ချတာအဓိကအဲ့လက်ချက်တက်စုစုပေါင်းရ400လောက်ရှိမှာအဲ့မှာတချို့ကြောက်နေသေးတယ်ဒါတော့မှเนาะကျွန်တော်တို့ဂဲကိုရောက်လာတဲ့နေရာလောက်ပဲရှိတယ်လေ400လောက်400ဆိုတော့ဒီဘက်ကဆုတ်လာတဲ့တန်နဲ့ဒီမှာ100ကျော်နဲ့ပေါင်းရင်เนาะ200ကျော်အလုပ်ပေါင်းဆို300ဝန်းကျင်လောက်ပဲရှိရမယ်100လောက်ကဘယ်လိုဝတ်ဆုပ်ဝတ်ပြီးတော့နေနေလဲတော့မသိဘူးเนาะအဲ့မှာကျွန်တော်တို့အစာတိခဲ့တာဘုံမှုချုပ်ဝင်းနိုင်ဆိုးဆိုးတိရတယ်တက်မှတ်44တက်မှတ်မှုပေါ့เนาะနောက်ပိုင်းမှာကိုစင်ရောပြောတော့ဘာနာမည်လည်းမသိဘူးကြာပြောင်းသွားတယ်ပေါ့เนาะသူမပါလဲဆိုပြောတော့ပါတယ်ထားလိုက်ပါအရေးမကြီးဘူးเนาะအဲ့တက်မှတ်44တက်မှတ်မှုဥစားပြီးနှစ်ဖက်ပြန်ချဖို့သူကဥစားပြီးတော့တိုက်တယ်เนาะအဲ့မှာခလာရ905ထဲမှာရှိတဲ့စစ်ကောက်စီတက်အချို့ဟာ
လက်နဲ့ချချင်းနေပါလေတင်ငန်းကြီးနောက်ကြည့်ပြီးတော့ဒါပေမဲ့တက်မှာ44တက်မှာမူဆုပ်လာပြီးတော့ပူပေါင်းတိုက်တဲ့အတွက်ကြောင့်ပြန်ခုခံဖို့ပြောတဲ့အမိတ်ကြောင့်နော်ပြီးမဟုတ်မမှန်မျောလင်းချက်တွေနဲ့ပြောတဲ့အတွက်ကြောင့်ပြန်ချတယ်ပေါ့ဗျာဒါပေမဲ့အနာသိစက်တက်တိုက်ရိုက်စွမ်းရည်ရအစိတ်တက်ပြုတ်ကွဲမှုကကျွန်တော်တို့သိရမှာအတွင်းပိုင်းမှာဒိုမီနိုပြုတ်တလို့ပြိုနေပါတယ်နော်စစ်သားတွေဟာအသက်ရှင်ဖို့အတွက်ထွက်ပြေးဖို့ပဲအာရုံစိုက်နေတာတကယ်တပ်ပြက်ကြီးဆိုတော့အဲ့ဒီမြောက်ဒီကိုတိုက်ပိုက်မှုနောက်ကွက်မှာဘာခြေနေတွေဖြစ်သွားလဲဆိုရင်အချိန်ဆွဲလိုက်တဲ့အတွက်ကြောင့်နော်စစ်ကူစီစဉ်နေတဲ့ဥစ္စာကိုတတိမထားမိတာလားတည့်ရက်နဲ့ဟပေးတာလားတော့ကျွန်တော်တို့တော့နော်တုတ်တက်ကြည့်ရမှာဖြစ်တယ်။နောက်အိန္ဒိချင်းနောက်ပြီးတော့ဟုတ်တယ်စောချစ်သူလောဘသူစီစဉ်နေတာတကယ်ညံများတဲ့လူဆိုတော့ AB 7ရဲ့ time မြန်မာမြောက်ဝတီအမန်နဲ့ချစ်ကြည်သရဖက်ကိုခလာနေခွန်ကတက်တယ်ရောက်နေတယ်။အဲ့ဒီမှာဂျားတဲ့မှာဘသူတက်ထွက်လာလဲဆိုတော့တိတ်ပြီးတော့မပြောကြဘူး။တကယ်ကနမိုင်ခွဲကြကြ3မိုင်လောက်ဝေးတဲ့ဖက်ကိုဒီမျိုးစောက်တန်းနေပြီးတော့မြောက်ဝတီအမန်နဲ့သရကိုဘယ်လိုရောက်သွားလဲဆိုတော့မသိကြမပြောကြတော့လားမသိဘူးနော်စောချစ်သူခေါ်ထုတ်သွားတာဆိုတော့အထိုင်းဖက်ကိုခိုးလို့ဖိတ်တောင်းတယ်လက်နဲ့ပလို့ပေးမဝင်ဘူးပေါ့ဗျာအနာပိုင်နဲ့ညီးတယ်ပေါ့နော်တစ်ဖက်ကလည်းစစ်ကောက်စီလေရင်နော်ရဟတ်ရင်တွေတောက်လျှောက်တက်လာပြီမြောက်ဝတီနေခွန်ကတဝိုင်ကိုမနဲ့ဆွဲမှာပတ်ကြည့်ကြည့်တယ်နော်ပြီးရင်အမတ်ခွနဲ့ရက်ကွက်နဲ့ကိုပစ္စည်းထူလာတဲ့နေရာကိုဘုံကျဲချပါတယ်နော် PDF အဲ့ဒီတိုက်တော့ PDF နေရာယူတော့ဟုတ်ကောင်းလေအဲ့လိုဖြစ်နေတယ်နော်လက်ရှိမြောက်ဝတီအပေါ်မှာ PGA တပ်ဖွဲ့တွေထိ ंछ ုပ်ထားတယ် DKPA နဲ့ PC တို့ဟာရုတ်တရက်ပေါ်လာပြီးအချောင်လုံချုံရေးလိုက်ယူပေးနေတယ်အမေရိကန်တိုက်နေတာက KNA နဲ့ PDF ပူးပေါက်တက်တယ်ဒါနဲ့သူတို့ဟာမြို့ဝင်ခလာရနစ်ခွန်ကိုတိုက်ပြီးအဲ့မှာပဲရှိနေတယ်အဲ့တဝိုင်းမှာပေါ့နော်မြို့ထဲဒေါင်းတောင်းကိုနစ်ခွန်ကတိုက်ရင်းနေနမိုင်ခွဲ3မိုင်လောက်ဝေးတဲ့ခကြီးတဲတဲ့အချက်ကိုထင်းထင်းရှင်းရှားမဖော်ပြတာကတစ်ချက်နော်ပြန်အခြေအနေဟာမျိုးတိတ်ပြီးတော့လည်းဖြစ်လာမဲ့ခရင်လက်လက်ကင်ချင်းချင်းပတ်ပြီးတော့ရှုံမဲ့ conflict တခုနော်ပฏิပခိုက်တခုဖြစ်နေပါတယ်နော်ဘသူကဘယ်လိုယူမလဲဆိုတော့ percent တွေအဲ့မှာအများကြီးရအောင်မယ်ဆက်ရှုံနေတဲ့စစ်ကောက်စီကလည်းဘူချစ်သူအရာဆွဲမှာပဲသူကမြောက်ဝတီကိုသူလက်လော့လို့မနိုင်ဘူးနော်ဘူချစ်သူကလည်းရှေ့တန်းမှာသူဘူချစ်သူဗျာသူကရှေ့တန်းဥဆောင်သူနေရာမှာအကောင်ဖြစ်နေထားချင်ထားမှာပေါ့နော် DKPA PC တို့လိုအေးလက်လက်ကနေကိုပွဲထုတ်ပြီးသူနောက်ရန်ခိုင်းမယ်စိတ်ကောင်းစီအတွေးဖက်ပေါ့နော်မြောက်ဒီကိုအဲ့လိုထိချုပ်တဲ့နေတဲ့နဲ့သွားမဲ့သဘောခင်းနေတာကိုတွေ့ရတယ်ဆိုလိုတာကဗျာ BGF စောချစ်သူအထိုင်ထားမယ် KNA KNA ဆိုတဲ့နမည်နဲ့တီချက်ထားပြီးတော့စိတ်ကောင်းစီအနာဟီ invisible hand နော်နောက်ကွယ်ကလက်အနေနဲ့အရင်အကွက်အဟာတိုင်းပဲသူကပြန်ပြီးချိန်တော့ပဲနော်အဲ့လိုဖြစ်လာတဲ့အခင်းချင်းကိုတွေ့ရတယ်ညီတော်ညီနေပုံရပါတယ်နော်ဒီဘက်ကလည်း KNA ယူကလည်းအချင်းဒီကောင်းတစ်ခုကိုလက်လော့ပေးလို့မရဘူးလေဆိုတော့နော်မဲပြပစိုးအဲ့ချင်းနေဒါပေမဲ့ဒီ၅သိတွေဖြစ်နေတယ်ခရီးလက်လက်ကတက်ဖွဲ့နေတာလေအကျိုးစီးပွားအတွက်ဆိုရင်စစ်တပ်ចောင်းပေးတဲ့တန်းကြောင်းတိုင်းဒီဇိုင်းမမတ်ကိုဝင်တော့ပဲနော်မျောဆိုတဲ့ရေစီးတိုင်းမျောမှာပဲသူတို့တွေအခက်မသိရင်နော် KNU KNA တချို့ခေါင်းကြီးပိုင်းနေတာမှလွတ်ပေါက်မလားမပြောနိုင်သေးပါဘူးကျွန်တော်အာမခံလည်းမရဲဘူးအချင်းကအားကိုရှုပ်ထွေးတယ်ကျွန်တော်တို့ဆက်လက်ပြီးအသေးစိတ်ဆောက်ကြည့်ရမယ့်အနေထားเนาะဒီတော့အဲ့ဒီမှာကျွန်တော်တို့ခုနပြောခဲ့သလိုစိတ်ရင်းမှာအဲ့လိုလက်နဲ့ချဆွေးနွေးညှိနှိုင်းရတာဒီတစ်ဖက်ကရန်သူကပြင်ဆင်ပြီးစိတ်ကူပို့လာတာကိုကျွန်တော်တို့တတိထားမြင်တတ်ဖို့လိုတာပေါ့เนาะပိတ်ဆို့ဖြတ်တောက်တဲ့ view ဟာခိုင်မာမှုပြင်ဆင်ထားဖို့လိုတာပေါ့ဒါမှမဟုတ်လည်းတမင်တသက်ပဲလွတ်ပေးတော့လားဆိုတော့เนาะကျွန်တော်တို့ဒါမပြောရခက်ပါလားဒီတော့เนาะခရင်တက်စပောက်ဆိုချင်အခုဆိုရင်တော့ကျွန်တော်တို့မြောက်ဝတီတန်ခမ်းကြီးနာကိုဒီဇိုင်းမမတ်လောက်နေရတော့စစ်ကူကအဲ့ချင်းနေမှာအခုလက်ရှိချင်းနေကအဲ့လိုလာနေတာအတွက်လိုက်မစ်ဆိုင်ကားတွေပါတယ်တင်ကတန်ချက်ကကားတွေပါတယ်နော်စစ်ကူပါတယ်ပေါ့ဗျာအဲ့လိုမျိုးဆိုတော့ခုနပြောတဲ့တိုင်ပေါ့နော်အရှိနောက်ပိတ်ဖို့ကလည်းပြောလို့မရဘူးဒါပေမဲ့သူကမြောက်ဝတီကိုတော့အလက်လုံးမခံရဲဘူးနော်တက်မ55နဲ့တကြေပဲအဲ့မှာပါတယ်စစ်ကူတန်းမှာနော်တကြေပဲထိတွေ့တိုက်ပွဲဖြစ်တယ်ကွန်ကရစ်အာဒီကိုပေါက်တက်နေနော်တနေရာပဲမိုင်းဆွဲတော့ထိတယ်ဟပ်ပေးလိုက်တော့ဗောဒါကျွန်တော်တို့အဲ့မှာကျွန်တော်ခုနပြောခဲ့ပြီကော့ကရိတ်မှာရှိတဲ့ဒေါနာစစ်ချောင်းကိုဆွဲထုတ်လိုက်တယ်လူ30ပါတဲ့အဖွဲနဲ့ချိန်လိုက်တယ်အဖွဲနဲ့မှမပြောချင်းပါဘူးအဲ့အဖွဲကတရက်ပဲစခန်းချသွားပြီထွက်သွားတယ်သူထွက်သွားတယ်နဲ့စစ်ကောင်စီစစ်ချောင်းတကြားလို့အဲ့ရဖြတ်သွားတယ်အဲ့လိုဒီမြန်မယ်ဆိုပြီးတော့ဘယ်သူမှမထင်တော့ဘူးကော့ကရိတ်မှာရှိနေတဲ့ PDF တွေပြန်ဆုပ်ရရောအလုံးအဲ့လိုဖြစ်သွားတာအဲ့ဒါဟပ်ပေးတော့ဗောဟပ်ပေးတော့မဟုတ်ဖယ်ပေးတာနော်အဲ့လိုချင်းတွေတော်တော်လေးစိတ်ဓာတ်ကျသွားတယ်အဲ့လိုဟာကိုကျွန်တော်ပြပြပါဒီမှာ
ကရင်တစ်စပေါက်ဆော့ချစ်သူကိုစစ်ကောက်စီရောနော်ချိတ်တော့ရအောင်ချိတ်နေပုံရတယ်နော်သူတို့ရှုံးမဲ့သူတို့ကရင်လက်နက်ကအချင်းချင်းရန်တိုက်ပေးကမ်းမဲ့အကွက်သူပြန်ခင်းတော့ပဲ2010မှာကျွန်တော်တို့ဘုံနှခမ်းမွေးရဲ့ဒီမိုကရေစီအကျိုးပြု DKP ပေါ့နော်မြောက်ဒီဝင်တိုက်ခဲ့တယ်အဲ့မှာကျွန်တော်တို့အာနာနဲ့ငွေကြေးခွဲထားမှာဗျာအဲ့ဒါတိုက်ပြီးတော့လာမှာကိုဒီတော့လက်နက်နဲ့အဲ့ဒါကိုဖြည့်ရှင်းတယ်မိုက်ကြေးဝင်ခွဲတယ်ဒါကိုကရင်အသွေးတိအစင်တိအားလုံးသိတယ်နော်တေချာပေါက်ပြန်အမတ်ရမိစေတယ်အဲ့အခြေအနေမျိုးအခုပေါ်နေတာပါပဲနော်အမတ်တကယ်မြန်မာနိုင်ငံမှာဒုတိယအကြီးဆုံးနဇက်ကုတ်သွေးရေးဆုံးမြဝတီကို KIA PDF တွေတိုက်ပြီးတိတ်လိုက်တာနဲ့အဲ့ဒါရှင်းတယ်လုံရဲဖို့တော့ပြတ်သားဖို့လိုတော့ပေါ့ဗျာနော်အဲ့အခြေအနေကိုအခုလိုမျိုးရှုပ်ထွေးနေတာတွေတကယ်က KIA PDF ပူပေါက်တက်တွေတိုက်လိုက်တာနဲ့နော်နေလာတဲ့နင်းလိုပဲအလိုလွဲပြောက်သွားလိမ့်မယ်ပြက်ပြက်တော်တော်တိုက်ဖို့တော့လိုတာပေါ့အဲ့အားလည်းရှိတယ်တိုက်ဆွမ်းရည်လည်းရှိတယ်အဲ့လိုတော့ဖြစ်လိုက်တော့เนาะအဲ့မှာရှိတဲ့ကရင်လက်လက်ကအဖွဲအကျိုးစီးပွားရက်ကျိုးစီးပွားဖက်ကနေရက်နေတဲ့အဖွဲတွေဟာတကယ်ဆက်ခွက်ပြောက်မှာပါသူတို့တွေကเนาะအထူးသဖြင့် BGF ပေါ့ဗျာသူပိုချစ်သူရဲ့เนาะအဓိကကျွန်တော်တို့ KNU မှာနာမည်ကျော်ဒီကော့မူရစခန်းပေါ့ဗျာเนาะအခုရွှေကုတ်ကုတ်နယ်မြေเนาะအလောက Danger Andy ဆိုတဲ့ရောက်သွားမှာအဲ့လိုမျိုးတကယ်တိုက်လိုက်တာနဲ့အရေးပေါ်အခြေအနေဖြစ်သွားမှာရွှေကုတ်ကိုပါမတ်တခါဦးတီဗီတိုက်လာတာဘွယ်စေးဝါရှိတယ်နော်အခုဒုတိယအကြိမ်မြောက်အနည်းဆက်ဆုံးရောက်လာတာပဲ10မိုင်ပဲဝေးတယ်နော်အဲ့လိုပါချုပ်လို့မရဘူးနော်ကျွန်တော်အမကန်ချောင်းမှာနော်ဒီတော့ဒီမှာဘိုချစ်သူဟာစစ်အာဏာရှင်ကျွေးတဲ့ထမင်းကိုစပိုးနှင်းအောင်စားပြီးတော့ကရင်ကားစာဘလူမန်းရှောက်ကိုလောက်ကျန်တဲ့နေရာမှာနော်စာရဖောက်ကိုလက်ထောက်ချခဲ့တယ်လောက်ကျန်တပ်ဖြတ်တဲ့သူငါးပေးတယ်အစီစဉ်အလုပ်ဆွဲပေးတယ်အပြောင်ရှင်းဖို့เนาะအပြောင်ရှင်းခဲ့ပြီးတော့ရွှေကုတ်ကိုကိုဘုံမုတ်တုတ်ရဲ့လက်ကနေယူခဲ့တာအားလုံးသိရတော့เนาะဒါလည်းတန်းရွှေတို့ဥခင်ကျော်တို့ကြောက်နေရတဲ့ပညာတတ်ကရင်ခေါဆောင်ဘလူမန်ရှော့ကိုလောက်ကျန့်ပြီးခရင်ပြည်နယ်မှာစစ်ပြင်ဝါဒကိုကင်ဆွဲတော့ပဲဘုချစ်သူကเนาะဒီတော့အဲ့လောက်ကျန့်မှုကနေ KNU တံပြန်လာမဲ့အန်ဒီအမြတ်ဒေါသကိုလည်းသူပြန်ကာလာတယ်ဟာ DKPA ရဲ့ကိုတော်လွတ်တက်မှုဘုချုပ်ဆော့ဖက်နီးကိုဓာိုက်ကအနေနဲ့သူကလောက်ခဲ့တယ်အလုပ်တိပါတယ်เนาะဒါတွေကတော့ဆိုတော့အခုလည်းအဲ့အခြေအနေလိုပြန်ဖြစ်လာတာကိုကျွန်တော်တို့ခရင်မရှိနေတော်လိုက်တဲ့အကောလုံးကကောင်းကောင်းသိရမှာမျက်ခြေမပြတ်စောင့်ကြည့်ရမှာဖြစ်ပါတယ်အထူးစောင့်ကြည့်ရမှာတော့အဲ့ဒီ BGF KNA ပေါ့ဗျာเนาะခရင်မျိုးသားတက်မှဆိုပြီးတော့ဘက်ဒစ်စိတ်ပြောင်းနေတဲ့အဖွဲ့ပေါ့เนาะအဲ့ဒါလည်းရှိတယ်ရှောင်လာပဲသူလည်းအဲ့ဒါလည်းပြောပြအောင်မယ် KNU KNA နဲ့စစ်ကောက်စီတို့ကြားစောချက်သူ၄နံနှစ်ဖက်နေတဲ့အကွက်တိုင်းအရင်ကွက်တိုင်းပြန်ကစားတယ်နော်ဒီဘူလက်တဟာသူအကျိုးစီးပွားနဲ့စစ်ပြင်းဝါဒတည်မြဲအောင်ညံညံနဲ့ထောက်ကစားနေတာဘာကြောင့်လဲဆိုတော့တိဖို့လိုတယ်နော်ကရင်ခါဆောက်တွေကတိပြီးဖြစ်တယ်လို့အဲ့ဒီမှာပါနတ်ဖို့ပြတ်သားဖို့အချိန်နဲ့ချိန်ခါကိုရရတိတိကြီးတက်ဖို့လိုပါတယ်ဒါကလည်းကျွန်တော်တိုက်တွန်းတာနော်မျော်လင့်ချက်အပြည့်နဲ့ကိုအားကိုးစွာနဲ့တိုက်တွန်းတာကရင်ပြည်နယ်ဘက်ကိုရောက်လို့ကျွန်တော်ဖတိတွေနဲ့တွေ့တဲ့ခါကျရင်နော်သူတို့ပြောပြတာကျွန်တော်တို့နော်ကရင်တွေလူလက်ကြပြီဆိုရင်ဗမာတွေလိုက်မမိနိုင်အောင်ကိုလဲတာဆိုပြီးတော့เนาะအာရဝန်တန်တဲ့ကိုဒီဖတိတွေပြောပြပါတယ်เนาะဒါကျွန်တော်ထင်တာတော့ကရင်တစ္ဆဖောက်ဆောချစ်သူတို့ပြောချင်တာဖြစ်ပါလိမ့်မယ်เนาะကရင်တွေလဲပြီဆိုရင်ဗမာတွေလိုက်မမိအောင်ကိုလဲတာအဲ့လိုမျိုးပြောပြတယ်ဆိုတော့เนาะဒီနေရာမှာဒါပေါ့ကြာပြီเนาะဒီနေရာမှာ2024ဇန်နဝါရီ5ရက်မှာလောက်ကင်ဒေါကာဆာဌာနချုပ်ကိုကိုကန့် MND တွေတိတ်ပြီအဲကိုကကြားဖြန့်ရစာတွေထွက်ပြေးတယ်ပေါ့ဗျာ။အဲအိမ်မှာလည်းအဲအချင်းတွေကိုမြင်တော့ဒီရွှေကုတ်ကိုရကြားဖြန့်ရစာပုချစ်သူစစ်ကောင်စီလက်တွဲဖြုတ်ဖို့စစင်းစားပါတယ်။စစ်ကောင်စဟာသူ့အချိုးစီပါနဲ့အာဏာအတွက်ကိုလူတွေသူ့လူတွေတီးတဲ့လူမဟုတ်ဘူးဆိုတော့ဘာမှမဆိုလောက်တက်တော့မွေမွေချင်းချင်းမြင်တဲ့ဆော့ချစ်သူရိတ်မိသွားဖို့ရပါတယ်။နော်ဒီတော့စစ်ကောင်စဟာပယ်ဆောက်ချိတ်လို့သူကကိုကကောင်စပယ်ဆောက်ချိတ်အပါဝင်10ဦးလို့တရုတ်ကိုထိုးကြွေးပြီးကျွန်တော်ရစကူရနေမှာဆော့ချစ်သူချက်ချင်းပဲเนาะစစ်တပ်ရဲ့လာဆောင်နဲ့ရိတ်ခါမယူဘူးနေချာစားတာမလုပ်တော့ဆိုပြီးခွဲထွက်မဲ့ဆိုပြီးထုတ်ပြန်ကြေညာတယ်ရုတ်တရက်ကြီးပေါ့เนาะဒီတော့အိန္ဒိယမှာတစ်ချက်ကအမေရိကန်နဲ့တရုတ်တို့ရဲ့เนาะအင်တာပိုကနေပြီးတော့ဒီကြားဖြတ်ရဇူဝမှုတွေအွန်လိုင်းလိမ့်လည်မှုတွေစိုက်ဘာရဇူဝကိစ္စတွေနဲ့ဘူလက်တန်ကိုစောင့်ကြည့်နေတယ်နာမည်ဆိုးနဲ့ကြော်ကြတဲ့ရွှေကုတ်ကိုရေလုံးတောက်ထောက်စောင့်ကြည့်နေတာဖြစ်ပါတယ်เนาะဆိုတော့ဆော့ချစ်သူဟာအဲ့ဒါကိုရှောင်ဖို့အတွက် KNU နဲ့တော့ပါပြီးတော့ကော်တူရိတ်ပြည်နယ်တည်ထောင်ပြီးအစိုးရဖြစ်လာဖို့စစ်ပြည်ဝါဒနဲ့ခေါဆောင်ဖြစ်လာမှသာလွတ်မှာနော်တက်တာမှာကရင်နဲ့နှက်ကြိုက်ဖွဲ့တွေပေါင်းစည်းဖို့ရည်ရွယ်ပြီးက
ကရင်နဲ့ခြားဆောက်တဲ့ BGF ကနေကရင်အမျိုးသားတပ်မတော် KNA ကိုပြောင်းလဲဖွဲ့စည်းခဲ့တာဖြစ်ပါတယ်။နော်လူတက်ပါခေါ်လိုက်သေးတယ်။ပြဿနာရှိတာကပူချစ်သူမှာတမဟာတွေရှိတယ်။အင်အားလက်ထထအင်အားလက်ထိုက်တဲ့တော့ရှိတဲ့အတွက်ကြောင့်အန်ဒီရပေးနိုင်တဲ့အကောင့်ဆိုတာသိရမှာပါ။နော်အဓိကသူရည်ရွယ်တာကနော်တကယ်ကြီးကသူကတိုက်ရလူတွေမဟုတ်ဘူးဗျ။ချိုးစည်းပွားလောက်ကသူရည်ရွယ်တာက KNU နဲ့စစ်ကောက်စီကိုကဘာယူပြီးအမေရိကန်နဲ့တရုတ်တို့ရဲ့နော်ဒီရာဇဝတ်ကအဖြစ်စောင့်ကြည့်နေတာဥစ္စာကိုရှောင်တိတ်ချင်တဲ့သဘောတွေ့ရပါတယ်နော်ရှောင်ချင်တာအဲ့ဒါရေးကြည့်တာဟုတ်နော်နေဇာရီဘာမသိဝင်လာမှာဟိုကောင်လေးကဆိုတော့ဒီနေရာမှာကျွန်တော်တို့တော်လိုင်းတက်တဲ့အနေနဲ့ဆော့ချစ်သူနဲ့ကရင်ပဒုံမာနေနဲ့နော်အရှိန်ဟုတ်ကောင်းလာရင်တွေ့ကိုတွေ့ရမယ်ဆိုတာသိရမှာပါထိတ်တိုက်တွေ့ကိုတွေ့မှာပါတပွေးမဟုတ်တပွေးညီမှာပဲနော်ပြဿနာကတကယ်တိုက်ပြီဆိုရင်ဒီဘက်ကလည်းအစင်သေးဆောင်နေတော့ထိတ်တိုက်ရတွေ့မှာပဲဒီနေ့မဟုတ်တနေ့နော်ဒီတော့အခုမျိုးကိုတိုက်နိုင်ပြီဆိုတော့နော်တိုက်နိုင်လဲဆိုရင်ဘယ်သူတိုက်မှာမသိနော်ဒီတော့စက်ကောက်စီကိုတိုက်ထုတ်လိုက်တယ်ပေါ့ဒါပေမဲ့ဆက်ထိဖို့တော့အားဆိုင်ဖို့လိုတယ်နော်အုတ်ချုပ်ရေးတစ်ချိန်တည်းမှာပဲအဲ့အဓိကကြားတဲ့အုတ်ချုပ်ရေးကိုတည်ဆောက်ရမယ်ဒီတော့ BGF ကဘယ်အပိုင်းကနေပါဝင်အောင်မလဲမေးစရာဖြစ်လာပါတယ်မမေးလို့လည်းမရဘူးသူ့မှာအင်အားအပြည့်အဝရှိတယ်နော် KNU ကရောဘယ်အပိုင်းတွေမှာတာဝန်ယူလှုပ်ဆောင်မှာလဲကျွန်တော်တို့ဒီဝင်းဝင်းသီအိုဒီနဲ့ပဲသွားမှာပေါ့ဗျာနော်တယောက်တယောက်မတိုက်ပဲနဲ့ခရင်ချင်းချင်းဆိုတဲ့ကန်တော်အနည်းပဲကြည်ပေးလိုက်မယ်ဆိုရင်တော့ဗျရှုပ်ထွေးတော့ပဲနော်အုတ်ချုပ်ရေးအကျိုးစီးပွားခွဲဝေရေးကိစ္စတကယ် conflict ပြဿနာကြီးတစ်ခုအနေနဲ့အရေးကြီးတဲ့အခန်းကိုရောက်လာတယ်နော်ဒါဟာမြေပြင်အခြေအနေနဲ့နောက်ကွက်ကအကျိုးစီးပွားတွေကြောင့်မြောက်ဒီမြို့ပေါ်မှာဆက်လက်ရှုပ်ထွေးနေတယ်ဘာတွေဆက်ဖြစ်လာမလဲမန်ရတအခက်ပါတယ်နော်ညာကြီးရှင်တွေကစားနေတာဆိုတော့မကြခင်မှာတော့သိချပါလားရှင်းရှင်းလင်းလင်းသိမှာပါဒီနေရာမှာတစ်ချက်ရှိရတာကနော်တွေးကြည့်ရမှာပါဗျာစက်ကောင်စီကသူ့ရဲ့လက်ကိုက်တော်ဘိုလ်ချက်သူကိုမြဝတီမျိုးစားပေးပြီးတော့ KNU PDF ပူပေါင်းတပ်တွေကိုထိတ်ချုပ်စေမယ်အရင်ကွက်ပေါ့နော်ထိတ်ချုပ်ထားစေမယ်နော်သူ့ရတယ်သူပြန်ပြီးတော့ချုပ်ကန်ထားမယ်ဆိုရင်ပူပေါင်းတပ်တွေအနေနဲ့ဘယ်လိုဆက်လုပ်မလဲနော်ဒါအရင်ကွက်ပဲဘာတွေဆက်ပြီးတော့ဖြစ်လာနိုင်မလဲဒါအသေးချာလေးကိုတွေးရမှာဘာဖြစ်လို့လဲဆိုရင်တော်လာရေးအရှိန်ဟာဒီမြဝတီပုံမှာတအားဝမှုတည်ပါတယ်အောင်မြင်ဖို့နော်ဒီမြဝတီတော်လာရေးကြတဲ့ပြပြတတရောက်ဝိုင်းဒီပုံမှာရှိနေအဖွဲတွေအကုန်လုံးသူနေရာသူလွင့်မှာတော် KIU လာတကက်နာမည်ကြီးနေဇတ်မျိုးကိုရပြီးတော့နော်တော်လာရေးဥဆောင်တဲ့နေရာကိုပြန်ရောက်လာမှာပြီးတော့စက်ကောက်စီတဲ့ဒီပြတူခုခံတော်လန်စက်မှာလောကအရှုပ်ဖက်ကိုရောက်သွားပြီလောကပြန်နလန်မထူနိုင်တော့ဘူးဒီချင်းတွေကိုကြော်ရအောင်တက်ဖို့အတွက်ဘာတွေခက်နေလဲဆိုတော့တွေးစရာကြီးအများကြီးပေါ်နေပြန်ပါတယ်နော်ဆိုတော့တော်လိုင်းပူပေါက်တတ်တွေညဝတိကိုနော်အခုလိုမျိုးရလိုက်တာကတကယ်အရှုပ်ထုတ်ပြဿနာအိုးကြီးတစ်ခုကိုကင်လိုက်တို့လို့ပဲနော်တကယ်ကိုပဲခင်ရလက်နဲ့ကအချင်းချင်းကြားတကယ်ကိုအကုန်လုံးရှုပ်ထွေးကုန်မဲ့အချင်းမျိုးတွေရောက်သွားမှာကိုစိုးရိမ်ရတယ်အကောင်ဖက်ကနေနော်ညင်းညင်းနိုင်နိုင်နဲ့လှုပ်တဲ့ဖက်ကနေပဲជីជីကျိုးစီးပွားနဲ့ပြဿနာတက်မှာပဲတိုက်မယ်ဆိုရင်လည်းအခုအရင်ချင်းချင်းဖြစ်နေပြန်ရောတကယ်ပြဿနာနော်အဲ့ဒီနေရာမှာကျွန်တော်တို့ကအဲ့လောက်ပဲမြင်တယ်ခင်ရလက်လက်ကင်ဝါရင်တပါရဲ့ခေါင်းဆောင်တွေကတော့ဒီအချင်းတွေကိုကြိုတင်မြင်ထားပြီးဖြစ်မဲ့လို့တော့မျှော်လင့်ရပါတယ်ယူဆလို့ရပါတယ်ဗောနော်ဟောဒီတော့တော်လိုက်အောင်နေဖို့ဆိုရင်ဒီလိုအချင်းတွေကိုတေချာပေါက်မလွဲမသွေတပွေးမတပွေးမှာကြုံပါပဲစောစီးကြုံတော့ပို့တော့ကောင်းသေးတယ်ဆိုတော့ဗျဒီဒါဟာဘလုံးကရှောင်လွဲလို့မရဘူးကရင်ကားဆောက်တွေမှာတော့အဖြေကောင်းရှိပါလိမ့်မယ်ကြုံလာတော့အခုမှမဟုတ်လीနော်ပြီးတော့ပြတ်သားတိကျတဲ့ဆုံးဖြတ်ချက်တစ်ခုခုတော့ရှိမယ်လို့တော့ကျွန်တော်တို့မဝတ်မရတော့မျောလင်းရတာပါပဲနော်ဒါမှမပြီးသေးဘူးဇလန်ကတကယ်အရှုပ်ထုတ် BGF ကားဆောက်တွေကတကယ်မိခဲအနေနဲ့ဖြစ်နေတာကိုသူက BGF ကားဆောက်ဖက်ဝင်ကြည့်မယ်ဆိုရင်တကယ်ပြဿနာကိုပြန်កောင်ကြီးက NUG PDF ဖြစ်နေတယ်ရောเนาะမဟာမိတ် KNU KNA နဲ့မဟာမိတ်ဆက်ဆံရေးရှိတဲ့ NUG PDF သူ့အတွက်ခလုတ်ကတင်ဖြစ်နေတယ်ဖယ်ထုတ်ဖို့သူဆန္ဒရှိနေတယ်เนาะဒါသူ့ဘက်ကတွေးမယ်ဆိုရင်တော်လိုက်တက်ပေါင်းစုနေတဲ့အမျိုးအစ်မျိုးကိုတကယ်တိတ်လိုက်မယ်ဆိုရင်တော့တောင်ပိုင်းစစ်တပ်အတွက်ရောသူလည်းအရေးနိုင်မှာเนาะတောင်ပိုင်းစစ်တပ်မှာလည်းအောင်မြင်မှုအကြီးရမှာအချက်ကြောင့်ကြားတဲ့ခြေကုပ်နေဇက်မျိုးကြီးတစ်ခုလည်းဖြစ်သွားနိုင်တယ်အဲ့ရကနေဝင်ပါတွေအများကြီးပဲ
ော်ဒီနေရာမှာကျွန်တော် KIA ဒီနေ့ပြန်ဖွင့်နေပြီဖြစ်တဲ့ KIA တွေထိချုပ်လိုက်တဲ့လွယ်ချက်ကိုနမူနာယူတက်ဖို့လိုပါတယ်လိုမယ်ထင်ပါတယ်ပေါ့ဗျာเนาะအဲ့တော့မြင်မှတော့ပဲသူကဒီဘက်မှာလည်းအခြေအနေကဒီလောက်ထိရောက်နေပြီဆိုတော့ပြပဆက်သွယ်ရေးလမ်းကြောင်းတော့ပွင့်သွားရင်ဘန်ဒါရေး ACC ပဲဆက်သွယ်ရေးထားဖို့ပိုင်းတခြားနိုင်ငံတကာထိတွေ့ဆက်ဆံမှုအများကြီးပဲပွင့်လာမှာเนาะလူသားချင်းစာနာမှုအကူအညီလမ်းကြောင်းတွေပွင့်လာမယ်နိုင်ငံတကာဆက်ဆံရေးရုပ်တွေလာဖွင့်လို့ရတယ်နိုင်ငံတကာမီဒီယာတွေရောက်လာမယ်အများကြီးတော်လိုင်းအတွက်ညှော်လင့်ချက်တွေအများကြီးဖြစ်သွားနိုင်တယ်ကင်းကြီးအမျိုးသားအတွက်တွေအတွက်လည်းအများကြီးညှော်လင့်ချက်ရှိသွားမှာเนาะဒါကိုလောက်ကိုလောက်မယ်လို့မြင်ပါတယ်ဒီတော့ဒီဆက်ဆံနေတဲ့ကဏ္ဍတွေအကုန်လုံးနေရရောက်လာမယ်အနေထိုင်တစ်ခုကို KNU KNA အနေနဲ့ပေါ်ပေါ်တက်တန်တော့တွေးမဲ့ပုံတော့မထင်ပါဘူးတွေးမဲ့လို့မထင်ပါဘူးเนาะသူတက်ဒီမှာကျွန်တော်ပြောတာတဲ့အများကြီးကြည့်ပြန်တဲ့အကျိုးတက်ရောက်မှုတွေရှိတယ်ဆိုတော့ဒီနေရာမှာပြဿနာရှိရှိပဲเนาะဘာရှိနေလဲဆိုရင်အဓိကက BGF ဒီ KNA ရဲ့ရွှေကုတ်ကိုเนาะ7မိုင်လောက်တောက်ဝေးတဲ့ဒီရွှေကုတ်ကိုပေါ့เนาะအဲ့ဟာကြားဖြတ်ကိစ္စပါဝင်နေပါတယ်နိုင်ငံတကာမီဒီယာတွေလည်းမေးမြန်းလာချိန်မှာဘိုချင်းသူအနေနဲ့အဲကြားဖြတ်ကိစ္စအခြေအနေကိုဘယ်လိုဖြေရှင်းမလဲဒါကိုလည်းကျွန်တော်တို့ဒီကရင်ခေါင်းဆောင်တွေရောတော်လိုင်းတက်ဖက်ကခေါင်းဆောင်တွေရော PDF လိုကအကုန်လုံးเนาะကြိုတင်ပြီးတုံ့တက်စဉ်းစားထားဖို့လိုလိမ့်မယ်ကြိုတင်ခံမှန်းထားဖို့လိုလိမ့်မယ်ပေါ့เนาะဘယ်လိုဖြေမလဲဘယ်လိုရှောင်မလဲသူ့အွက်ကိုဒီမှာကိုလိုက်နင်းလို့ရမှာဆိုတော့เนาะဒီလောက်ရှုပ်တဲ့အနေထားမှာ AP ရတဲ့ရက်နေ့မှာတည်ရှိခြင်းเนาะနေပြည်တော်လာကစက္ကဆောင်လည်းဆွေးနွေးရမှာကြားဖြတ်ကိစ္စပါတယ်ဆိုတော့အလိုသိပြီးသားဖြစ်ပါတယ်ဒီတော့လောက်ကန်ကနေကိုကန့်တထေးကြီးကြားဖြတ်ကိစ္စမှာဖော်လိုက်ဆက်ဆက်ဖော်ထုတ်လိုက်တဲ့ဥစ္စာကြောင့်ဒီကြားဖြတ်စက္ကောက်ကြီးရဲ့ဘူချုပ်တွေအကြက်ခိုင်ထိပ်ပိုင်းဘူချုပ်ဟောင်းနံပါတ်တွေတော့အတိအကျဖမ်းဖို့စီရင်တဲ့ပါဝင်နေပါတယ်ဆက်တိုက်လည်းဒီစက္ကဆောင်လိုက်လာဖမ်းဆီးနေပါတယ်တော့မဖမ်းလို့လည်းမရဘူးလေဒီတော့အဲ့ဒီလိုမျိုးအခြေအနေမှာကျွန်တော် AP 3ရက်နေ့မှာကာကွယ်ရေးအတွင်းပေါ့ဘူချုပ်အောင်လင်းထောင်းဖန်စီခဲ့တယ်ပြီး AB လဆက်ရက်နေ့မှာလေယာနဲ့ဆက်မြောင်းဝင်ကြီးဟောင်းဖြစ်တဲ့ဒီကျွန်တော်တို့အများခေါ်ကြတဲ့တနဆာမြင့်လိုက်ပေါ့တကယ်တော့တနဆာမြင့်လိုက်ရောအနာတိတ်ဖို့စီစဉ်တယ်ဆိုရက်ကန်သားကြီးဖမ်းတာပါဒါပေမဲ့အဲ့ဒီဟာနဲ့ထုတ်ပြန်တယ်ပေါ့နော်တီးရတယ်ပေါ့ကြာဖြန်းနေဆိုပြီးတော့အကြောင်းပြတာဒါတော့ထားလိုက်ပါတော့ဒါတော့နော်သူကသူဘယ်လိုပဲခီးခီးခီးမှာပဲဒီပြောချင်တာကဒီချင်းနေမှာ BG ကစားပါစုတ်လဲစူးစားလဲယူပါပဲသူတို့ချက်ပေါက်တစ်ခုပဲရှိတယ် KNU ကိုမရမကဝင်လုံးပါပဲ။နော်ကိုသူလေးဆိုရတိထောင်တဲ့ကန်တာမှာဝင်ပါနိုင်မှသာသူတက်တော့မှာသူတိရအဲ့တော့တွေ့လဲတွေ့ရတယ်အဲ့ချင်းနေကိုဆိုတော့ဒီလောက်ရှုပ်ထွေးတဲ့ကရင်လက်နက်ကအဖွဲတွေဂျားတယ်မှာဒီဂျားနေပြီးတော့စစ်ပြင်းဝါထောက်ကိုအကောင်းဆုံးသူတိထောင်မယ်ကရင်တပီထောင်စနစ်နဲ့တော့ဖို့လမ်းကြောင်းကိုဆော့ချစ်သူမြင်လာပါတယ်။သူတို့ချက်ပေါက်လို့တော့မှသူကယူဆော့တတ်မှတ်ပြီးသားဖြစ်ပေါ်ရမှာပေါ့ဗျာ။အဲ့ဒီအချိန်မှာသူ့အတွက်ဖြတ်မြင်းကိုပြန်ကြည့်မယ်ဆိုရင် UGPDF ပဲရှိတယ်နော်ကျွန်တော်တို့မြင်တာအဲ့ဒါပဲတွေ့တယ်ဘာလို့ဆိုရင်သူ့မှာရန်သူမရှိဘူးအားလုံးသူချုပ်လို့ရတယ်ဒီအချိန်ကို UGPDF ကိုသူတဖြည်းဖြည်းတဖြည်းဖြည်းမောင်းထုတ်မှာပဲနော်အစောတက်မှာပြည်နယ်ထဲကနေအပြီးကန်ထုတ်လိုက်မှာပဲနော်ဆိုတော့အဲ့လိုလောက်လာအောင်ကျွန်တော်ကြိုပြီးသိထားမြင်ထားတွေးထားဖို့လိုပါတယ်နော်ပြောပြပါမယ်2019မှာတော့က NLD အစိုးရလက်ထက်ပေါ့ဗျာအာ NLD အစိုးရခွင့်ပြုခဲ့တဲ့မြားစံတီအဲ့ရဆောက်လုပ်ခွင့်ပေးထားတာ 25.8 ကနော်ဒါပေမဲ့အဲ့ထက်ကျွန်တော်ပြီးတော့ဧက3000နော်အဲ့လောက်ကြီးกว่าတယ်နော်ဧက3000ကနေဧက3000ကျော်တဲ့အထိခွင့်ပြုချက်မယူဘူးတိုးချက်ဆောက်လုပ်ခဲ့တဲ့ရွှေကုတ်ကူမြို့တိလက်ရှိပဂတိတန်ဖိုးဒေါ်လာ 1.5 ဘီလီယံကနေ 15 ဘီလီယံအထိတန်ဖိုးရှိတယ်ပြောချင်တာကရွှေကုတ်ကို BGF အလွယ်တကူလက်လော့မှာမဟုတ်ဘူးအလျှော့ပေးမှာမဟုတ်ဘူးเนาะဆော့လော့လိုက်မှာလည်းမဟုတ်ဘူးမဖြစ်နိုင်ဘူးဒီတန်ဖိုးပမာဏမနည်းဘူးเนาะ15ဘီလီယံဒေါ်လာထိရှိနိုင်တယ်ဆိုတော့ဆက်ဆက်တွေးရမယ့်ဥစ္စာတွေကြည်ကြပြပြတော့တွေးလောက်ပြီးထင်ပါတယ်เนาะဒီအနေထားမှာသင်ခန်းကြီးနော်ကဂျာလန်တစ်ခုပါပဲเนาะအခုကျွန်တော်ပြောတဲ့ဒီအနေထားမှာเนาะကရင်အမျိုးသားစစ်ရေး KNU အနေနဲ့နေပါ56နှစ်အကြာလက်နက်ကတိုက်ပွဲဝင်လာခဲ့တဲ့နောက်ဆုံးအန်ဒီမပန်းနိုင်ဟာပါလဲဖက်ဒရယ်နိုင်ငံတော်နဲ့ပြည်နယ်အစိုးရတစ်ခုပေါ်ပေါက်လာဖို့ဒါဆိုရင်ဒီအခြေအနေဟာလက်ရှိလက်တကန်အကွာကိုရောက်နေပြီဒါကိုကျွန်တော်ပြောမှမဟုတ်သူတို့ကောင်းကောင်းနားလည်သိရှိပြီးသားเนาะ
နွေဦးတော်လာရေးရဲ့အတိပွင့်ဖြစ်တဲ့ IUG PDF တွေရဲ့ကုညီပံဗုဒ္ဓခိုက်မှုအားလည်းပါတယ်အဲ့ဒီအားကြောင့်လည်းဒီဆော့ဘောက်ဦးကြီးရဲ့ကရင်လေမူလေးချက်ကိုမိမိရဲ့ဆော့ကိုင်နေနိုင်တဲ့အခြေအနေကိုပေါ်ပေါက်နေပြီနော်ဒါပေမဲ့ကရင်တွေရဲ့ကြားထဲမှာစစ်အာဏာရှင်အဆက်ဆက်ကသွေးထိုးတက်ရှုခံခဲ့ရတာကြောင့်ကရင်လက်နက်ကိုင်တွေဟာအကွက်ကွက်အပြည့်ပြည့်ဖြစ်ခဲ့ရတာဖြစ်ပါတယ်စစ်တပ်ရဲ့ site war တွေနော်အတုံးတော့ခံလက်ကိုက်ဒုတ်တွေဒီဖော်လန်ဖားတွေနော်အလန်ယူရတော့ပြန်လောက်တာတွေဘာသာရေးဖောက်ကြီးတွေပါပါသေးတယ်နော်ပြစ်စမတ်တက်သားတွေပေါ့ဗျာအဲ့ဒါတွေကိုဖယ်ထုတ်ရှင်းလင်းရမှာဖြစ်ပါတယ်အရေးကြီးတဲ့အခြေအနေရောက်နေပါပြီလိုအပ်ရင်ဆော့ချက်သူဟုတ်တယ်အတွင်းကသွေးပုတ်ကိုဖောက်ထုတ်ရဲဖို့လိုပါတယ်နော်တော်လိုင်းမှာလမ်းချော့သွားခဲ့ပြီဖြစ်တဲ့မိတိပုတ်ကိုပြည်သည့်အဖွဲ့စည်းကုန်မှဆိုတော့လားပိတ်စင်ပြေးဖို့လိုတယ်ဆော့ချစ်သူလမ်းချော့သွားတာကြာခဲ့ပြီတအားလဲတည်ပြီးတော့အနေနာမှုလည်းအများကြီးရှိခဲ့ပြီဆိုတော့ကရင်ရဲ့အိမ်မက်ကော်သူလေးပြည်နယ်နော်နေဦးတော်လိုင်းရဲ့အောင်မြင်မှုအစိုးရဘက်ကိုရောက်ခနီးနေပါပြီနော်လက်တကန်းလိုပဲလိုတော့တယ်အရှိမတွန်းနောက်မဆုံးနေတာဖြစ်မဲ့ဆိုရင်သွားလိုက်မယ်နော်အခုအချိန်ဒီမှာကျွန်တော်တို့ကရင်ပဲဖြစ်ဖြစ်တိုင်းတော်လိုင်းရဲ့ဒီရဲ့နေရာတိုင်းကကြာခဲ့ရတဲ့သွေးမြေကြာခဲ့ရတဲ့ပုံမှာပိတ်ဆက်ခဲ့တဲ့ပုံမှာမြို့တော်လိုင်းရဲ့အညာတပ်သူတွေကောင်းနေအသက်တွေဆုံးပိတ်ဆက်ဆုံးလွတ်ခဲ့တာတွေပုံမှာအနေနာခံတွေမှုတွေအပေါ်မှာတေချာဘောက်တိတက်ပြီးအမြဲတမ်းအောင်းမေ့ဖို့เนาะတတိယနေဖို့လည်းလုံးသွင်းတော့ဖို့လိုတဲ့အကြောင်းပြောရင်ရှေ့ဆက်လှုပ်ဆောင်ရောင်းနေကြတာကိုပြည့်ပြည့်စုံစုံလုံနိုင်ဖို့တောင်းဆိုလိုက်ပါတယ်ဗျာเนาะကျေးဇူးတင်ပါတယ်เนาะအဲ့ဒါကိုတင်ပြအတိပေးချင်ပါတယ်ကျွန်တော်လည်းကင်ရင်ပုံမှာပဲเนาะကျွန်တော်ကင်ရင်ပါပဲဒါပေမဲ့အဲ့ဒါတွေပြောတိုင်းเนาะကျွန်တော်လေးကိုစိတ်မကောင်းဖြစ်ရတယ်အခုဆိုရင်เนาะဒါကျွန်တော်ခုနပို့တင်ခဲ့သလိုပဲအဲ့လိုဖောက်ထွက်လာတဲ့အတွက်ကြောင့်เนาะစစ်ကူစစ်တောင်းရောက်လာပြန်အောင်မယ်ပြန်ပြီးတော့တိုက်ပွဲတွေဖြစ်မယ်မြဝတိမျိုးဟာမျိုးအချင်းတွေကိုမြင်လို့ရနေပါပြီတွက်ဆလို့ရနေပါပြီเนาะစစ်ကစစ်ကောက်စီလက်ထက်သူမဟုတ် BGF KNA လက်ထက်ပြန်ထားခဲ့ဖို့အနေကပုံတော်ဖြစ်နေပါပြီเนาะပုံမြင်နေရတယ်ဒါဟာကျွန်တော်တို့တက်အားနေသွားနိုင်တယ်ဒီချင်းတွေကိုချက်ချင်းပြင်ဆင်ပြီးအပြောင်းအလဲတစ်ခုရအောင်ပြန်လုံနိုင်မှသာအောင်မြင်မှာဖြစ်ပါတယ်နော်ချက်ချင်းအပြောင်းအလဲဖြစ်တာနဲ့အကုန်လုံးတစ်စုံလုံးအောင်မြင်သွားမှလည်းအဲ့ပေါ်မှာမူတည်နေပါတယ်ရေရေတင်းတင်းပြပြတတနဲ့တော်လိုက်ရေးဥဆောင်တဲ့နော် PDF တွေကိုစစ်ပညာတွေတင်ပေးခဲ့တဲ့ကဏ္ဍနေပဲကြည့်ကြည့်တစ်စုံလုံးပဲကြည့်ကြည့်ကရင်တမိုင်းဟာနာမည်ဖွင့်တာဖို့အခြေရောက်နေပါပြီဗျာနော်